ก็ไอ้เทมาโหยอกจ้าอ่ะไหนเลยตัวป่ะเปลี่ยนได้มั้ยไม่รู้กูอ่ะတော့ไอ้เทมาโหยอกจ้าอ่ะไหนเลยตัวป่ะเปลี่ยนได้มั้ยไม่รู้กูอ่ะတော့ไอ้เทมาโหยอกจ้าอ่ะไหนเลยตัวป่ะเปลี่ยนได้มั้ยไม่รู้ก็ไหนจะรู้ไหนน่ะหมดป่ะตัวรู้อ่ะชอบพี่ด่าว่ะเอ้ไม่รู้ ဇလန်းတွဲနေနေကြအခုဒီလာမယ့်ဖေဗူအာရီလတရက်နေ့ကြရင်ဟက်ပီနက်ဒေးဆိုတဲ့ဒီစစ်ကုံးတော့ဘယ်လိုခေါ်မလဲအပိုင်း30ပေါ့နော်အဲ့ဒါလေးကကြာဟာတာပေါ့ဟာတာဇလန်းတွဲလေးအဲ့ဒါလေးတစ်ခုရိုက်ဖို့ရှိရဲအဲနောက်တစ်ခုကကြတော့ဒီအဲ့ဒါပြီးသွားတာနဲ့တခါတည်းတန်းပြီးတော့ရိုက်ဖို့ကလာမင်းကြီးတာဇာမှာဝတ်ထူပေါ့နော်အခုကြတော့အဲ့ဒီဝတ်ထူကကြတော့သူကဒီပြင်ဦးလင်ဘတ
ပဲကြာခွန်းနှစ်နိုင်စထုံးတယ်နာလိုက်ပြင်ပြီးတော့အဲ့လိုပေးရဒီပေါ့နော်တနင်္ဂနွေနေ့ဆိုလို့ရှင်အတီဗီကြောင်ညာလေးလက်ခံနေအမ်တီဗီလေးရိုက်ဖြစ်တယ်ပေါ့ဟုတ်ဟုတ်ပါဘူးအဲ့တော့အဲ့လိုလဲဆိုတော့အဲ့လိုကိုစောင်းတဲ့ပုံစံလေးတွေပေါ့နော်အဲ့လိုဟာသပုံစံလေးပေါ့ဟက်ပီနက်ဒေးတော့နက်ဆိုတာကနက်နက်ကိုဆိုတာကိုစောင်းနက်ကိုပဲဟက်ပီနက်ဒေးပေါ့နော်ဟိုဇလန်တွဲရဲ
ไอ้มาจ้ะบลูแล้วสรเอาหูอ่องเยจันเนี่ยปอนเนาะกูอ่องเยจันเนี่ยลิมยาไอ้แท้มายังยีอ่ะไอ้กากูนี่สรอะหลุบ่โหตัวนี้ปิ้นซิมุแลยังกาวเนี่ยตะเงินชิ้นนี่อกงส่งเนโหปาได้ตะยุส่งเนี่ยอารมณ์ส่งอยู่อะหลุโหดีซะญ้นอผัดตาปอนเนาะผัดเองเนี่ยมาตะยุส่งตัวละไอ้เรานี่ไดบ่กูอ้ายอ้าดุหลุอกงสุสุปิ้วเชิงปิ้วดีซะญ้นอนาแลยังซะญ้นจู่ปิ้วตะยุส่งเนี่ยอะซันลีจิ้นเนี่ยยัดดิละอะหมายอะแท้ๆลุกขึ้นยาเลยปอนเนาะพี่จ้ามาดีซะกาโหย้ายมาบ่ฮอดအဲ့အဲ့မှာကြောက်ဘလို့လဲဆိုတော့ဟိုညီမတို့အခုရိုက်တဲ့ဇက်လန်တွေကကြာသူကဟိုလူတွေတက်တက်ကြီးရည်ရအောင်လို့ပြောင်ပြတဲ့ပုံစံမျိုးမဟုတ်ဘူးဘလို့လဲဆိုတော့ကိုယ့်ရဲ့ item နဲ့ကိုယ့်ရဲ့ dialogue ကရည်ရနေရအောင်အဲ့လိုကာရိုက်တာတစ်ခုကြီးစီရည်ရတမျိုးစီပဲကိုကတော့အဲ့ထဲမှာဟိုယောက်ျားအောင်နိုင်နေတဲ့ပုံအပြင်တိုင်းပဲဘလို့အဲ့အဲ့လိုမပါဘူး sorry ပါနော်ကိုချစ်တဲ့လူချစ်တဲ့လူဆိုရင်တော့ဒါဟိုမိန်းကလေးတွေကိုအ short ပေးကြတယ်လीအဲ့အဲ့လိုမျိုးပါကိုချစ်တော်လည်း short ပေးကြတာပါနော်ကိုနိုင်ရှင်လို့နိုင်တာမဟုတ်ပါဘူးသူတို့က short ပေးတာပါအဲ့ဘလို့ထူးထူးဆန်းဆန်းဖြစ်တယ်ဘာလို့လဲဆိုတော့ပုံမှန်ဆိုဒရမာပဲရိုက်တာများတယ်အခုကျတော့ဟာတာကဖြစ်နေတဲ့ခါကျတော့ဟိုစိတ်ထဲမှာဘယ်လိုကောင်းမလဲဒါလွတ်တည်းအရင်များတယ်ဟာတာကပြီးတော့သူကမျက်နှာပေး ID တွေရလဲအရင်များတယ်ပြီးတော့ဟိုအဝတ်စားဆိုလို့ချင်းလဲအများကြီး over လုပ်လို့မရဘူးကွာတကယ်ဟိုအိမ်နေရင်ပုံစံလေးတွေပေါ့နော်အဲ့လိုရိုးရိုးလေးနဲ့ပဲမြန်မာဝတ်စုံလေးနဲ့ပဲတောက်ချောက်သွားမယ်အဲ့ဒီမှာမှသူကဟိုရိုးပြီးတော့မှအရင်ရအောင်လုပ်ရတာအရင်ခက်တယ်ဟိုပြောင်ပြန်နေရလဲမဟုတ်ဘူးလေဟာတာတကယ်တော့တော်တော်ခက်တယ်တကယ်တော့ကိုလေးလာကြည့်တဲ့အချိန်မှာဒါပထမဦးဆုံးကို့အတွက်ကဒီဟာတာကမှခေါင်းဆောင်မင်းသမီးနေရာဆိုတော့အရင်လက်တာဝန်ကြီးရတော်တော်လေးစူးစမ်းရမယ့်ဘိုင်းနေလဲအများကြီးရှိပါရဲ့ဟုတ်ဟုတ်တယ်ဟုတ်တယ်သူလဲအဲ့လိုဘလို့ကောင်ရီချမ်းကလည်းသူကဒရမာပဲအရင်မြင်နေကြဖြစ်တဲ့ခါကျဟာတာမှာပြောရရင်သူနဲ့ကိုနေရာအခုမှစပြီးတော့မှဟိုဟာတာကိုဒါလီဒါနေရာနေပြီးတော့ရရတဲ့ခါကျတော့အရင်သူလဲရင်တုံနေတယ်ကိုလည်းရင်တုံနေတယ်ဒါပေမဲ့တယောက်နဲ့တယောက်အဲ့လိုပြောကြည့်တဲ့အခါတယောက်ဆောင်အဆန်းလေးချင်းကြည့်ရခါကြတော့အရင်အဆင်ပြေတယ်အခါကျရင်ကိုရိုက်နေနေတော့မကြီးချင်းတော့အောင်တာပေါ့နော်အော်ရိုက်တယ်ဆိုတော့ဒီ rehearsal လုပ်နေနေတော့အရင်ရည်ချင်းတယ်ပေါ့နော်တကယ်နဲ့ရိုက်တဲ့ခါကျတော့အကုန်လုံးဒါအဆင်ပြေပြေနဲ့ပြီးသွားမယ်လို့ထင်ပါတယ်ဟုတ်ဟုတ်ကောင်ရည်ချင်းနဲ့ကြတော့ဒါပထမဦးဆုံးဇလန်တွေဝင်းကဘာဆိုင်အိမ်မှာပေါ့နော်သူကအဲ့ဒီတုန်းကညီမမေးပဲမာရင်းမြင့်သူကကိုဆိုင်ပေါ့နော်အဲ့တော့လည်းသူအရင်သဘောကျကြတာဒီရှမ်းပေါ့အမမမက်သူနဲ့သူတို့ကမောင်နှမပုံစံနဲ့အဲ့ဒီမှာဆပြီးတော့သူနဲ့တွဲပြီးတေးဥဆောင်မှုတာပေါ့နော်အခုနဲ့ဆိုတာဒုတိယမြောက်ဇက်လန်တွဲပေါ့နော်အကိုနဲ့ကြတော့ဒါအရင်နဲ့ကလည်းကိုရေရိုက်နေကြတော့ပြောစရာမလိုဘူးပြော်ဒီကြော်ညာရယ်ဆိုလို့ရှိရင်လည်းဟိုတွဲမြင်သွားတယ်နဲ့သူကဒီနှစ်ထဲမှာအဲ့ဟိုချယ်ရီဥကြော်ညာဆိုလည်းသူနဲ့ကဟိုဇုံတွဲပုံစံလေးရိုက်လိုက်တဲ့ခါကျတော့အဲ့လိုလေးတွဲမြင်သွားတယ်နဲ့တော့ကျောက်သူနဲ့အဲ့လိုအတွဲအတွဲအများကြီးရိုက်ရပါဟုတ်ဟုတ်အဲအဲ့ဒီမှာဆိုလို့ရှိရင်ကြာညီမတို့ဒီ MRT4 ကဆိုလို့ရှိရင် engine 2ပါမယ်ညီမပါမယ်ကောင်ရေချမ်းပါတယ်ကျန်တာကတော့ဒီကလေးတယုတ်ဆောင်လေးတစ်ယောက်ပါတယ်ပြီးတော့ဒီအပြင်ဘက်ကဝိုင်းတယုတ်ဆောင်လေးလည်းအများကြီးပါပါတယ်ဟုတ်အဓိကတော့ဟာတာဆိုတော့ဟာတာတယုတ်ဆောင်လေးပါဟုတ်ကဲ့ပါအဲ့တော့ဒါပုံစံတစ်မျိုးပွဲထက်မဲ့ဟုတ်ဟုတ်အဲညီမတို့ကဒါရိုက်ပြီးရနေတဲ့ခါတည်းတန်လွင့်မှာပေါ့နော်အရင်တော့ဆိုညီမတို့ဇလန်တဲ့တစ်ခုရိုက်တယ်ဆိုကြားထဲမှာ9လ8လလောက်ကြာပြီးတော့မှဒီပြရတဲ့ပုံစံမျိုးပေါ့နော်အခုကတော့ဟိုအတိအကျတော့မသိသေးဘူးဒါပေမဲ့စနေတင်င်းကွနေမှာပြမယ်ဇလန်တွေဖြစ်ပေါ်များတယ်ပေါ့နော်စနေတင်င်းကွနေမှာပုံမှန်ဆိုညီမတို့မြန်မာဇလန်တွေမရှိဘူးလေအခုဒါဟိုတိုင်းမိုင်းတစ်ခုဆက်တိုးတာပေါ့နော်အဲ့လိုမျိုးလေးပေါ့ဒါစနေတင်င်းကွနေမှာပါအားလုံးအပိုင်းပြရအောင်လို့ဒီဇလန်တွေလေးပြမယ်အဲပြမယ့်အချိန်ကတော့ညီမဟိုအခုခက်မှန်းကြီးတို့ရထားတာတော့9လပိုင်းပေါ့9လပိုင်းရိုက်ပြီးတဲ့နေ့တစ်ခါတန်းပြမှာပါဟုတ်
Okay, okay. Then, ပြမှာဆိုအရင်လဲရင်ကုန်စရာကောင်းတယ်ဟိုကြာကြီးလဲစောင့်စရာမလိုဘူးဆိုတော့လေကိုကပို့ပြီးပြောတာပေါ့နော်ပြီးတော့အဲ့ဒါလေးပြီးသွားပြီဆိုတော့ညီမအဒီလာမင်းကြီးသားဆိုင်မှာမှာကျွန်တော်ထပ်စုံနေညီမနဲ့နိုင်ရအောင်လိုမျိုးထပ်ပြီးရရမှာအဲ့ဒါလိုလုံးဝဒရမ်မာအစ်စ်ပေါ့နော်ဝီတူပြန်ရိုက်တာဆိုတော့အဲ့ဒါအဲ့အတွက်လည်းတော်တော်လေးရင်ကုန်တယ်အဲ့အတွက်ကအခုစပြီးတော့ဒီ dress ကျေရောဟဲစတိုင်လစ်ကျေရောနောက်ဒီအင်ကြီးဝတ်စားဆိုတဲ့စတိုင်လစ်ကျေဒီဇိုင်နာတွေနဲ့တခြားလုပ်ပေးရအကုန်လုံးကလူဝဲသွားရုံပဲကိုယ်အလုပ်ပုံမှာကိုအာရုံစိုက်ရုံပဲအားလုံးကအကုန်ပြည့်စုံအောင်လုပ်ပေးထားရတယ်ဆိုတော့လေအရန်အဆင်ပြေပါတယ်ဟုတ်ဒီနှစ်ထဲမှာဒါဇလန်းလွဲနှစ်ခုနဲ့ကိုယ့်အခွင့်အရေးအလှပါတယ်ဟုတ်တယ်ဟုတ်တယ်ဟိုဒီနှစ်ကလေဟိုအစကျစဉ်းစားတာပေါ့န
ဟိုတချင်းတွေလည်းစိုးလို့မရဘူးတော့အဲ့လိုမျိုးစိတ်ပူတာဒါပေမဲ့ခုကြတော့ဒါဇလန်တွဲတွေကအကုန်လုံးသူတို့ဒီဟိုတတ်မှတ်ထားတဲ့စီကံချက်တွေနဲ့ညီပေါ့နော်တေချာစနစ်တကျနဲ့ပြန်ပြီးတော့ဒါအကုန်လုံးပြန်ရိုက်နေကြပြီးရှင်နေပြန်ရိုက်နေကြပြီးဆိုတော့ညီမဟိုဒီနှစ်ထောင်2021မှာအထူးထူးကြကြဇလန်တွဲတနေ့တည်းမှာနှစ်ခုပြည့်သွားတယ်နောက်ပြီးတော့ live series တွေလည်းအများကြီးရတယ်ပေါ့နော်ဒါလည်းပရိ